အလုံးမင်္ဂလာပါဒီဗီဒီယိုမှာကြတော့ကျွန်တော်မြောက်ဝယ်ပေးခြင်းနဲ့ထိုးကတော့ကျွန်တော်တို့ magnetic เนาะ laser tool ဖြစ်ပါတယ်အဲ့တော့ laser tool တွေကเนาะအဲဒီ laser tool 3ခုရှိတဲ့ထဲကဒီ laser tool ကလည်းဒါအတုံးဝင်ပါတယ်အဲ့တော့ဒီအပေါ်က laser tool ကတော့ free ပေါ့เนาะကိုကြိုက်တယ်လို့เนาะလက်နဲ့ဆွဲပြီးမှဒါလုပ်လို့ရတော့ပေါ့เนาะဒီမှာ polygon ဆိုတာမင်းဖြောင်းနေပေါ့เนาะမင်းဖြောင်းနေပေါ့ဒါမင်းဖြောင်းနေပါတဲ့ပုံလေးပေါ့နော်အဲ့တော့ဒီ magnetic laser tool ကြတော့ကျွန်တော်အဲ့ဒါကိုသုံးမယ်ဆိုရင်ကျွန်တော်ထင်ရှားတဲ့ပေါ့နော်အခုဒီမှာဆိုရှင်ဒီနောက်ခံကောင်းကင်နဲ့အတိန်နေနဲ့ဒီလက်ပုံကအာတစ်တစ်ကွဲကွဲလေးထင်ရှားနေပေါ့နော်ဒီမှာပန်းပုံလည်းတစ်တစ်ကွဲထင်ရှားနေအဲ့ဒီလိုမျိုးကြရင်ကျွန်တော်ကဟိုဖန်ထိုးလို့တခြားထိုးတွေသုံးမယ်အစားဒီ laser tool magnetic laser tool ပေါ့နော် magnetic ဆိုတဲ့အတိုင်းပဲတို့ကနော်တို့ကအဲ့ဒီနောက်ခံเนี่ยဒီထင်ရှားတဲ့ဒီကာလာပေါ့เนาะဒီနှခုစုံတဲ့နေရာတို့อ่ะไลฟ์มาออโตเมติกပေါ့เนาะมินตาไปတာเนาะ selection ยุยไปတာပေါ့เนาะအခုဒီมาဆိုရှင်ဒီปั้นปုံကိုยุยလိုက်มาปั้นปုံကိုยุยလိုက်มาဆိုရှင်ก็ဟုတ်ပြီဒီหน้าก็ซะไล่มาဒီหน้าก็ซะပြီပေါ့ဒီလိုမျိုးပဲซွဲตั้วไล่ซွဲตั้วရင်လဲตัวอ่ะไอ้ဒီตัวရဲ့อสุนี่กูมาอสุนี่ပေါ်มาตัวอ่ะအလိုအလျောက်သူကကတ်ပေးတယ်ပေါ့နော်တန်လိုက်လိုမျိုးတန်လိုက်ကတ်တယ်လိုမျိုးကတ်ပေးလိုက်တာပေါ့နော်ဒီလိုမျိုးဟုတ်ပြီဒါဆိုရှင်ဒါတန်လိုက်ကတ်တယ်လို့ကတ်ပေးပေါ့နော်အာဒီဒီဖေဒါတို့နော်ဒီဘာလဲ white တို့ high တို့ကြတော့ခါတိုင်းလိုပဲကျွန်တော်တို့ချိန်လို့ရတယ်เนาะဒီ laser tool selection tool တွေအားလုံးကတော့အတူတူနေပါပဲသူရဲ့ setting ပုံကအဲ့တော့သူတို့ရဲ့ဒီ꿰ပြသွားတာကဒီလိုမျိုးပေါ့เนาะသူအလူလျောက်ကတ်ပေးတာတို့ပြီးရှင် subwine တို့လေးတောင်းတို့ပြီးရှင်အာဒီ laser tool ဆိုရှင်ကိုတိုင်းเนาะကြိုက်တယ်လို့ဆွဲနိုင်တာတို့ပြီးရှင်မင်းဖြောင်းလို့ဆွဲနိုင်တာအဲ့ဒီလိုမျိုးပဲ꿰သွားတယ်တခြားအထွေထွေတော့အတိတ်ပြီးတော့မှ꿰ပြတာမရှိဘူးเนาะ setting တွေကျတော့အကုန်လုံးเนาะတူတူပဲเนาะဒီမှာသူရဲ့ contrast က contrast ဆိုတာကသူရဲ့ဒီနားမှာဒီ꿰ပြတဲ့နေရာမှာဘယ်လောက်ထိဘယ်လောက်ရခိုင်နှုန်းထိယူမလဲပေါ့เนาะဒီမှာ white pixel ကလည်းဘယ်လောက်ထိယူမလဲဆိုတာဒါမျိုးတွေကိုကျွန်တော်ချိန်လို့ရတယ်เนาะ hobby data ကို control j ပွားလိုက်မယ်ဆိုတဲ့ခါကျတော့ကျွန်တော်တို့ page ကြီးလိုက်မယ်နောက်ဆိုပန်းပုံလေးပေါ့ရေเนาะ hobby data ကိုပြန်ပိတ်လိုက်မယ်ဟောဒီနေရာမှာ led ပုံကိုပြန်ယူမယ်ကျွန်တော်တို့เนาะ led ပုံဟုတ်လက်ပုံလေးကိုပြန်ယူမယ်ဒီကနေစားလိုက်မယ်ပေါ့နော်ဒီကနေစားလိုက်မယ်လက်ပုံလေးလက်ပုံနဲ့ထင်ရှားတယ်ဆိုတော့တော်တော်လေးကိုအဆင်ပြေတယ်ဟုတ်ပြီအဲ control j ဆိုရင်လည်းလက်ပုံလေးပေါ်လာတယ်ဟောဒါလက်ပုံကြီးပဲကျွန်တော်ဖြတ်လိုက်တော့ပေါ့နော်ဟုတ်ပြီအဲ့တော့ဒီမှာကျွန်တော်တို့ဒီ contrast ကိုတရားရခိုင်တော့အခုဆေးရခိုင်တော့เนาะအမကျွန်တော်တို့ကတရားရခိုင်တော့ယူကြည့်လိုက်မယ်အော်တရားရခိုင်တော့ဆိုရင်သူကပုံမှန်ကတ်သွားcontrol d ဘောเนาะဒါလည်းနည်းချဲလိုက်မယ်ဒီကနေစကြည့်လိုက်မယ် contrast ဟောပြီးပြန်ဖြုတ်လိုက်မယ်ဆိုတော့ပြန်နောက်ဒီမှာ frequency ကဖြူအန်ဒီမှာ50ခွန်ဆိုတော့90ထားရှိလိုက်မယ်ဒီလိုမျိုးတော့ဟောနည်းနည်းချိန်ကြည့်ပြီးတော့မှเนาะအဆင်မပြေတာမျိုးဆိုရှိလို့ရှိရင်ပြန်ပြီးမှဒီ frequency တွေကိုချိန်လိုက်မယ်เนาะဆိုတော့များလိုက်မယ်ရှော့လိုက်မယ်ဒါမျိုးပေါ့เนาะအမြန်နေပါတော့ဒီလိုမျိုးဒါထင်ရှားတဲ့เนาะထင်ရှားတဲ့ contrast ထင်ရှားတဲ့
เออดีทิ้งช้าได้ดีไปรูปย้อมเลยอัสสัตบ่เนาะดีทิ้งช้าได้อัสสัตดีกว่าสูตรชิ้นดีเลยมั้ยอ่าดีแมกเนติกเนาะลาเซอร์ทูเนี่ยอตูมอยู่ပြီးတော့มาကျွန်တော်တို့ဒီ selection လုပ်နိုင်ပါတယ်ဒါဒီ fader တို့ဘာတို့ကြတော့เนาะခါတိုင်းလိုပဲဟုတ်ပြီဖေဒါကတော့နံပါတ်အရင်ဆုံးချိန်ထားရမှာဖြစ်ပါတယ်ဟုတ်ပြီတော့ဒါတော့အဲ့ဒါကြောင့်ဒီ lesser 2 magnetic lesser 2ဆိုတာကသူထင်ရှားတဲ့ဒီအဆက်ရှိတဲ့အဲနေရာတွေမှာကျွန်တော်တို့ဒီမြင်းမြန်းဆန်းဆန်းလေးနဲ့ selection လုပ်ချင်နေဆိုရင်ဒီ lesser 2နဲ့ကျွန်တော်တို့အသုံးပြုလို့ရတယ်အားလုံးကိုကျေးဇူးတင်ပါတယ်